အားလုံးပဲမင်္ဂလာပါ HakVlogs နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုကတော့ဓာတ်ပုံပြင်တဲ့ series ပဲဖြစ်ပါတယ်ဆိုတော့ကျွန်တော် Lightroom mobile နဲ့ဓာတ်ပုံတစ်ပုံကိုဘယ်လိုမျိုး move and tone ပြောင်းအောင်လုပ်လို့ရလဲဆိုတာလေးကိုပြပေးမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဓာတ်ပုံတစ်ပုံပြင်မယ်ဆိုရင်ကျွန်တော်တို့တည်ထားတဲ့အချက်ပေါ့နော်ကျွန်တော်တို့ရဲ့ဓာတ်ပုံက JPEG ကိုလည်းပြင်လို့ရပါတယ် RAW ကိုလည်းပြင်လို့ရပါတယ်ကျွန်တော် RAW နဲ့ JPEG ကိုတော့ trade to မရှင်းပြတော့ပါဘူး RAW နဲ့ JPEG ကလိုရင်းတို့ရှင်းပြောရရင် JPEG ကတော့ကစုံရဲ့တပွဲကိုကြော်ပြီးသားပေါ့နော်RAW ကတော့ကစုံရဲ့မကြော်ခင်ကစုံရဲ့ကြော်တပွဲမဖြစ်လာခင်မှာဘာတွေဘလို့ထဲ့လဲအဆက်ဟက်ဘလို့ထဲ့လဲဆိုတဲ့ဟာမျိုးတွေပေါ့နော်ပို့ပြီးတော့ကျေပြန့်တယ်ပို့လုပ်လို့ရတာပေါ့နော်ဆိုတော့ဓာတ်ပုံတစ်ပုံပြင်မယ်ဆိုရင်တော့ RAW ဓာတ်ပုံတစ်ပုံပြင်တာတော့ပို့ပြီးတော့တင်တော့ပါတယ်အဲ့တော့ကျွန်တော်ဘန်ကောက်မှာရိုက်ခဲ့တဲ့ဒီညီမလေးဟန်နာကိုရိုက်ခဲ့တဲ့ဓာတ်ပုံကိုကျွန်တော် move and tone ပြောင်းမှာဖြစ်ပါတယ်။ Okay အဲ့တော့ဒါကတော့ original ပုံပေါ့နော်။ So original ပုံကတော့ဒါကင်မရာမှာရိုက်ထားတုန်းကတော့ဒါတာမန်ရိုးရိုးရှင်းရှင်းပဲပေါ့နော်။ဒီဟာရဲ့ information တွေကိုကြည့်မယ်ဆိုရင်ကျွန်တော် Fuji Film X106 နဲ့ရိုက်ထားတယ်။ 23mm ပေါ့နော်။ 23mm ဆိုတာကဒါကတော့ crop frame ဆိုတော့ full frame မှာဆိုရင် 35mm equivalent ပေါ့နော်ဆိုတော့ shutter speed က 1/330 aperture f2 ISO က320ဖြစ်ပါတယ်ဆိုတော့ဒီပုံလေးကိုကျွန်တော်ပြင်မယ်ပေါ့နော်ဒီ raw ပုံတစ်ပုံက 87.2 megabyte ရှိတယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့စပြင်အောင်ကျွန်တော်ဟုတ်ပြီဒီပုံတစ်ပုံကိုကျွန်တော်ဘယ်လို mood change လဲအရင်ဆုံးဓာတ်ပုံတစ်ပုံမပြင်ခင်မှာကျွန်တော်တို့ကfinal result ကိုဘယ်လိုမျိုးလိုချင်လဲပေါ့နော်ဒီပုံဝါချင်တာလားပြချင်တာလားဥပမာ warm ဖြစ်ချင်တာလား cool ဖြစ်ချင်တာလားသူ့ရဲ့ဟိုပုံစံကိုလင်းလေးဖြစ်ချင်တာလားအဲ့လိုဟို dramatic လေးဆွေးလေးမှောင်လေးဖြစ်ချင်တာလားပုံမူတည်ပြီးတော့ပြင်လို့ရပါတယ်ဒါကျွန်တော်ရဲ့ဒီဓာတ်ပုံပြင်တဲ့အချိန်မှာ color ချိန်တဲ့အချိန်မှာကျွန်တော်ကြိုက်တဲ့ပုံစံကနည်းနည်းလေးဟိုရုပ်ရှင်ဆန်တဲ့အကြောင်းလေးပေါ့နော် cinematic ဖြစ်မယ်ပြီးရင်အဲ့လို background နဲ့ subject နဲ့ကလည်း separation ရှိမှာပေါ့နော်အဲ့လိုဟိုရောမနေပဲနဲ့ background ကိုလည်းထင်ရှားမြင်ရမယ်လူ subject ကိုလည်းထင်ရှားမြင်ရမယ်ပုံစံမျိုးကိုကျွန်တော်ပြင်လေးရှိပါတယ်အဲ့တော့ကျွန်တော်ရဲ့ workflow ကိုအခုလိုက်ပြီးတော့ကြည့်ပေးကြပါဆိုတော့ကျွန်တော်ပြင်တဲ့ဥစ္စာလေးကိုကျွန်တော် 2x speed နဲ့ကျွန်တော်ရှင်းပြီးတော့ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဓာတ်ပုံပြင်ပြီးပြီပေါ့နော်ဆိုတော့ကျွန်တော်ဒီပုံဘာတွေပြင်လိုက်လဲပေါ့ခုနကတော့ကျွန်တော် 2xp နဲ့အမြန်ပြလိုက်တာပေါ့နော်အခုကတော့ကျွန်တော်ဘာတွေပြင်လိုက်လဲဆိုတော့ကျွန်တော်ပြပြမယ် Okay
ကျွန်တော်ပထမဦးဆုံးကျွန်တော်ဒီပုံရဲ့ color correction white balance correction lighting correction လို့ခေါ်မှာပေါ့နော်ကျွန်တော် exposure contrast highlight တွေပါတယ်အကြမ်းမြင့်ကျွန်တော်လိုချင်သလောက်ချိန်လိုက်တယ်ပြီးသွားရင်ကျွန်တော်လိုချင်တဲ့ color tone ကိုကျွန်တော်ချိန်လိုက်တယ်အဲ့မှာ color tone ကိုချိန်တာကကျွန်တော်ဒီ color panel တွေက color တွေချိန်တယ်ပြီးတော့ color grading ကိုလည်းသုံးတယ် color mix ကိုလည်းသုံးတယ်လိုချင်တဲ့အရာတင်မလိုချင်တဲ့အရာ short ပြောင်းချင်တဲ့အရာပြောင်းပေါ့နော်ဆိုတော့အဲ့လိုမျိုးပေါ့အဓိကကဒီပုံမှာအရာကအဓိကမဟုတ်အရာကကိုစိတ်ကြိုက်ဖန်တီးလို့ရတယ်ဆိုတော့စိတ်ကြိုက်ချိန်လို့ရတယ်ကိုကခုတုံးကြိုက်ရင်ခုတုံးပဲချိန် warm တုံးကြိုက်ရင် warm တုံးပဲချိန်ပေါ့နော်အဲ့ဒါတော့ဒါကိုရဲ့စိတ်ကြိုက်ပေါ့ဘလို့အရာချိန်ဝင်ချိန်ရမယ်ဆိုတဲ့ဟာမျိုးတော့မရှိဘူးပေါ့နော်โอเคအဲ့တော့ဒီပုံရဲ့အဓိကအသက်ကဘာလဲဆိုတော့ဒီဟာဓာတ်ပုံတစ်ပုံရဲ့ move and tone ကိုပြောင်းဖို့ကကျွန်တော်တို့အခု mobile Lightroom ဖြစ်ဖြစ် desktop Lightroom ဖြစ်ဖြစ်ကျွန်တော်တို့စီမှာဒါ masking ဆိုတဲ့ tools ပါလာတယ်ပေါ့နော်ဆိုတော့ကျွန်တော်အရှိကtutorial မှာလည်းပြောဥပါတယ်ကျွန်တော်သင်တန်းနေမှာလည်းကျွန်တော်ပြောဥပါတယ်ဆိုတော့ masking ကအဓိကပေါ့နော်အဲ့တော့ဒီ masking ကြောင့်မလို့ဒီပုံတွေကဒီလိုတွေဖြစ်သွားတယ်ပေါ့နော်ဥပမာကျွန်တော် background ကိုနည်းနည်းလေးတုံးတောင်းလုပ်လိုက်တယ်ပေါ့တုံးတောင်းဆိုတာနည်းနည်းလေးအမှောင်လေးချပြီးတော့နည်းနည်းလေးshade အရေးအောက်မှာရောက်သွားတဲ့ပုံစံမျိုးနေကွက်နေတဲ့ပုံစံမျိုးကျွန်တော်ဖန်တီးလိုက်တယ်ပေါ့နော်ဖန်တီးပြီးတော့ကျွန်တော်ဒီမှာဒီဟာဆိုရင်ဘာခေါ်မလဲဘေးနားနေပြီးတော့ lighting ထိနေတဲ့ flare ပေါ့နော်ဆိုတော့အဲ့ဥစ္စာကိုကျွန်တော်ကြိုက်တယ်လို့ချိန်ညှိလို့ရတယ်ကျွန်တော်ကြီးကျင်တာလားသေးကျင်တာလားတလိုင်းနဲ့ထိုးကျင်တာလားကျွန်တော်အကုန်လုပ်လို့ရပါဘောနော်ဆိုတော့ဒီလိုတလိုင်းနဲ့ထိုးကျင်လည်းရတယ်ဆိုတော့အဲ့ဒီဥစ္စာထည့်လိုက်တယ်အဲ့တော့ဘာဖြစ်လဲဆိုတော့ shade ကျနေတဲ့နေရာမှာနေထိနေတဲ့ပုံစံမျိုးလေးဖြစ်သွားတယ်ဗောနော်โอเคအဲ့ဒါနောက်တစ်ခုကဒီအနောက်က texture တွေပေါ့ပတ်တန်တွေပေါ့အဲ့ဒီဥစ္စာကိုလည်းကျွန်တော် masking လုပ်ပြီးတော့စိတ်ကြိုက်အရောင်ပြန်ချိန်တယ်ပြီးရင်ဒီအောက်မှာထည့်ထားတဲ့ gradient ပေါ့နော်ဒါကဘာလဲဆိုတော့ကျွန်တော်တို့ကဗျာအပေါ်မှာဒီလိုမှောင်လိုက်ပြီးမလားမှောင်လိုက်ပြီးတဲ့အချိန်မှာကျွန်တော်တို့ကဒီဥစ္စာကိုမမှောင်မဲနဲ့အောက်ပိုင်းလေးကို gradient အမှောင်လေးမထားဘဲနဲ့ကျွန်တော်တို့ကဒီလိုလင်းနေမယ်ဆိုရင်ကြည့်လို့မကောင်းဘူးပေါ့နော်အဲ့တော့ကျွန်တော်ကဒါလေးနည်းနည်းထည့်လိုက်တယ်ပေါ့နော်အဲ့ဒါကိုနည်းနည်းလေးထပ်မှောင်ခြင်းတော့ရတယ်ဗျာသိလားဘာလို့ဆိုတော့အဲ့ဒါမှအလဲနားမှာလူကလင်းပြီးတော့နေလေးကွက်နေတဲ့ပုံစံလေးပို့ပြီးတော့တိတာမှာပေါ့နော်ပြီးတော့နောက်တစ်ခုကဒီအနောက်ကဒီတရုတ်စာရွက်ပေါ့နော်အဲ့စာရွက်ကိုကျွန်တော်ကတီးသန့် selection masking ပြန်လုပ်ပြီးတော့ကျွန်တော်က saturation ကိုပြန်တင်လိုက်တယ်ပေါ့နော်ဘာလို့ဆိုသူ့ရဲ့အနီရောင်ထင်းကျင်လို့ပေါ့နော်ပြီးတော့ဒီမှာဆိုရင်ကျွန်တော်အရင်ကြီးအဲ့လိုမျိုးဒီ clarity တွေများနေတဲ့ပုံတွေဆိုကျွန်တော်မကြိုက်ဘူးမကြိုက်တော့ကျွန်တော်ဘာလုပ်လိုက်လဲဆိုတော့ဒီအနောက်မှာရှိတဲ့ဒီအဝါရောင်တုံးလေးပေါ့နော်ရှင်းပြောရင် skin tone ရယ် yellow tone ရယ်ပေါ့နော် skin tone ကတော့ orange လို့ခေါ်တယ်အဲ orange နဲ့ yellow ကြားနှစ်ခုတည်းကိုကျွန်တော်က selection masking လုပ်ပြီးတော့ကျွန်တော်က clarity short လိုက်တယ်နည်းနည်းလေး lighting နည်းနည်းချိန်လိုက်တယ်ပေါ့နော်အဓိကကတော့ဓာတ်ပုံတစ်ပုံအခုနောက်ပိုင်းမှာဓာတ်ပုံတစ်ပုံပြင်နေဆိုရင်သူ့ရဲ့ move and tone ကဒါ color နဲ့ချိန်လို့ရတဲ့အပြင်ကိုဒီလို masking နဲ့လုပ်လို့ရတယ်ဆိုတာကိုကျွန်တော်အခုပြပေးလိုက်တာဖြစ်ပါတယ်ဆိုတော့ဒီမှာဆိုရင် before after တချို့ကြတော့လေဒီလို before ပုံကြီးကိုကြိုက်ရင်ကြိုက်လိမ့်မယ်ပေါ့နော်ဒီတိုင်းတော့အဆင်ပြေနေပြီဘာညာတကယ်တော့ဓာတ်ပုံဆိုတာကိုရိုက်ပြီးတော့ကိုကြိုက်တယ်လို့ပဲကာလာအကောင်းဆုံးချိန်ညှိတာတော့ပိုကောင်းတယ်ပေါ့နော်ဆိုတော့လူတိုင်းအကြိုက်မတူဘူးဆိုတော့ဘယ်သူချိန်တဲ့ကာလာတော့မကောင်းကောင်းနဲ့ကြိုက်တယ်မကြိုက်ဘူးဆိုတာတော့ကျွန်တော်တို့ကဒါ professional ဓာတ်ပုံဆရာတယောက်အနေနဲ့ဆိုရင်တော့ကျွန်တော်ဆိုရင်သူများရဲ့အယောင်တွေကိုကျွန်တော်မဝေဖန်ကောင်းရင်ကောင်းတယ်ပဲမကြိုက်ရင်မကြိုက်ဘူးပဲဒါတော့ဒါဓာတ်ပုံတစ်ပုံရဲ့ move and tone ကိုဘယ်လိုမျိုးပြောင်းလဲလိုက်လို့ရလဲဆိုတဲ့ဥစ္စာလေးကိုကျွန်တော် sharing လုပ်ပေးလိုက်တာဖြစ်ပါတယ်ဆိုတော့ဒီလိုပါပဲပုံဆိုတော့ကိုကကောင်းပြီထင်နေပေမဲ့အဲ့လိုတစ်ခါကျရင်အဲ့လိုချိန်ပြီးွားတဲ့အခါဓာတ်ပုံကလာချိန်ပြီးွားတဲ့အခါတနားရီနှစ်နာရီလောက်နေဒါမှမဟုတ်တစ်ရက်နှစ်ရက်လောက်နေပြီးမှပြန်ကြည့်ရင်မကြိုက်တော့တာရှိရပါတော့အဲ့တော့လက်ရှိချိန်ပြီးတဲ့အချိန်မှာကိုကြိုက်တယ်ဆိုရင်တော့ပုံကို save လုပ်လိုက်ရင် export ထုတ်လိုက်ရင်အဆင်ပြေသွားပြီပေါ့နော်ပြီးရင် Facebook ကိုတင်ပလိုက်တော့သိမလားအဲ့ဆိုရင်ငါဓာတ်ပုံတင်ပြီးသွားပြီပဲပြန်ပြင်စရာမလိုတော့ဘူးပေါ့နော်အဲ့လိုမျိုးဒါမဲ့လည်းလို့ဓာတ်ပုံတစ်ပုံကာလာချိန်ဖို့ဆိုတာကဒါတဘာဝနဲ့အနီးဆက်ဆုံးချိန်ညှိဖို့လိုပါတယ်ကျွန်တော်အမြဲတမ်းလည်းပြောပါတယ်အပြင်မှာကိုရိုက်ခဲ့တုန်းကအယောင်နဲ့တပုံစံနဲ့
တူအောင်ချိန်လို့လည်းရတယ်ကိုရိုက်ခဲ့တုန်းကအချိန်ကအယောင်နဲ့နည်းနည်းကွဲပြားတဲ့အယောင်ချိန်လည်းရတယ်တကယ်တော့ဓာတ်ပုံတစ်ပုံမှာပြင်မလားခုတုံး1တုံးပဲရှိပါတယ်အဲ့ဒီဥစ္စာကိုခြေခံပြီးတော့ကာလာတွေစိတ်ကြိုက်ချိန်ကြည့်လို့ရတယ်လို့ပြောချင်ပါတယ်ပြီးတော့ကျွန်တော်အခု HakVlogs ရဲ့ဒီအောက်က comment box မှာဓာတ်ပုံတင်လို့ရအောင်ကျွန်တော်ဖွင့်ပေးလိုက်ပါเนาะအဲ့တော့ကျွန်တော်လုပ်ပေးချင်တာတစ်ခုရှိပါတယ်ဘာလဲဆိုတော့ဒီဗီဒီယိုရဲ့အောက်မှာအခုကြည့်နေတဲ့ညီကိုတွေဘော်ဒါတွေကဒါဓာတ်ပုံဆရာတွေဒါမှမဟုတ်ဓာတ်ပုံဝါသနာရှင်တွေဓာတ်ပုံလေးလာနေတဲ့သူတွေဒါမှမဟုတ်ကိုရိုက်တဲ့ပုံတွေကိုကိုစိတ်တိုင်းမကြအားမရဖြစ်နေတယ်ဆိုရင်အောက်က comment box မှာဓာတ်ပုံလေးတွေcomment ရေးပေးခဲ့ပြီးတော့ကျွန်တော်ကိုဝေဖန်ခိုင်းလို့ရပါတယ်ကျွန်တော်ဘယ်ပုံကတော့ဘာဖြစ်နေတယ်ကောင်းတယ်မကောင်းဘူးဆိုတာကိုကျွန်တော်ရဲ့ဒါဓာတ်ပုံပညာအတွေ့အကြုံအရကျွန်တော်ပြန်ပြီးတော့ဝေဖန်သုံးသပ်ပြီးမှဖြစ်ပါတယ်ဆိုတော့ဝေဖန်ခံနိုင်မှအောက်မှာဓာတ်ပုံတင်ပေးပါလို့ပြောချင်ပါတယ်ဆိုတော့တနည်းအားဖြင့်ဗျာကိုကဒါဘော်ဒါတို့ကဒီညီကိုတို့ကဓာတ်ပုံတွေအောက်မှာတင်ပြီးတော့ကျွန်တော်ကိုပေးပြီးသုံးသပ်တယ်ဆိုရင်ကျွန်တော်ကအဲ့ပုံတွေကိုပြန်ပြီးတော့ဘာလို့လဲညာလို့လဲပြန်ပြောပြီးတော့ကျွန်တော်ဗီဒီယိုလေးတွေပြန်လုပ်ပေးမယ်ဆိုရင်တခြားဓာတ်ပုံဝါသနာရှင်တွေအားလုံးအတွက်လည်းဒါအကျိုးရှိနိုင်တယ်ပေါ့နော်ဆိုတော့ကျွန်တော်အဲ့ဒါလေးကိုဒါပြပြခြင်းဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်ခင်ဗျာဘိုင်ဘိုင်